mình là ở lâu này. Con trai mà nó chưa đi lâu để lâu để ra đi chưa đi lại em bảo về cái nào lý sổ mày nó đi mà coi được toàn thì chạy được. Thì nếu phải sau này á, xem nhà tên thì nhà trở ra siêu bộ loa nhà sau này. Sau xem nhà tên thì nhà trở ra siêu bộ loa nhà sau này sau thì á, bắt đầu đi được một cái phát ဆိုတလေအပတ်တင်မှာတော့ကျွန်တော်ဝတ္ထုရှိပါเนาะဝတ္ထုရှိကိုလည်းအပိုင်းလိုက်ခွဲပြီးတော့မှာပြပြမယ်ဟုတ်ဇလန်းခန်းစင်လို့ဖြစ်နေအောင်ပါเนาะအကြမ်းလဲအားလုံးအားလုံးကောင်းမယ်လို့ထင်ပါတယ်ဟုတ်ဆိုဟာဒီဝတ္ထုတို့ရတာနဲ့ဝတ္ထုရှိရတာမတူဘူးလေအားကြောင့်ပါဦးကြားလားမသိဘူးအဲ့ဆိုရင်ကျွန်တော်တို့ဒီစာအုပ်လေးကိုဖတ်ကြရအောင်ပဲဒီစာအုပ်လေးတွေကဘယ်ဝတ္ထုတူဖတ်ပြပါလဲဆိုတော့လူတယောက်မြောက်တကောင်းနဲ့အဘတူတိုလေးနာမည်လူတယောက်မြောက်တကောโอเค ready ဒီရောက်မြောက်တကောင်းနဲ့အသက်35နှစ်ခန့်လူတယောက်အသားညိုညိုခိုင်ခိုင်ခိုင်ရင်းအုပ်ကျဉ်းကျဉ်ခြေရန်လက်တံရှိရှိသူ့မျက်နှာလည်းခက်ရှိရှိပဲမျက်လုံးပြူပြီးနှာခေါင်းကြီးသည်စကားပြောလင်တိုးတိုးညင်ညင်ပြောတတ်သည်သူ့စကားများကိုထောက်၍တည်ခြင်းတို့ဝါသနာပါသည်ဟုထင်ရသည်ချီလုံးကြီးခဏနှွဲ့နှင့်ရှက်အင်းကြီးနှွဲ့နှွဲ့တို့ကိုဝတ်ဆင်ထားကဂျပန်ဖနက်အောင်တရံကိုစီးထားသည်လက်ကြားတွင်စေဘုတ်လေးကိုအမြဲညှက်ထားသည်သူ့ကိုမျိုးကြီးတစ်မျိုးကအဖေ့ဆိုင်တစ်ဆိုင်တွင်တွေ့ခဲ့ခြင်းဖြစ်ပြီးသူနှင့်စကားလက်ဆုံကြခဲ့ရာသူ့အကြောင်းသိခဲ့ရခြင်းဖြစ်သည်ကျွန်တော်ဇာတိကစစ်တောင်းပါပါမိဘတွေလက်ချက်တော့တော့ကိုချန်ဆိုင်ပါကျွန်တော်ငငယ်ကလေးကမိဘရဲ့လုပ်တွေကိုကူလုပ်ခဲ့ရတာပေါ့လေကိုချန်ဟိုရေလောင်းတာတို့ကိုရခူတာတို့စင်ထိုးတာတို့ကိုငငယ်ကလေးတွေကလုပ်ခဲ့ရတာပါကျွန်တော်တို့ကိုချန်ကထွက်တဲ့ကိုတွေကိုစစ်တောင်းတို့မုတ်ပလင်တို့ကတစ်ဆင့်ရန်ကုန်ပို့ပါတယ်ကျွန်တော်တို့ကိုယ်တိုင်ရန်ကုန်ပို့နိုင်တာမဟုတ်ပါဘူးကုံတော်တွေစီဘူးတွင်းရတာပါတချို့လဲအကျွေးယူလုပ်ကြရပြီကုန်းပေါ်တော့ပြန်ဆက်ရတာပန်ဆက်တာမျိုးပေါ့အချို့လဲကို့ရင်းနှီးနဲ့ကို့ခြံလောက်ကြတာပါ
ချင်းငါပြီလို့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 ကျွန်တော်တို့ဘက်ကထွက်တဲ့ကိုင်းတွေကိုတော့ကျွန်တော်တို့ကိုယ်တိုင်ရန်ကုန်တို့ပဲခူးတို့မပို့နိုင်ပါဘူးကုန်တယ်တွေကကောက်ပြီးရထားတွေငါပြီးပို့တာပါကျွန်တော်တို့ချင်းအထွက်တဲ့ကိုင်းကဘာများလို့တော့ဒီတော့ကိုယ်တိုင်တွဲတွေနဲ့ပဲမှတင်ပို့နိုင်ပါကုန်တယ်ရဲ့ဒီမှာထွက်တဲ့ကုန်းတွေကိုချုပ်ဝဲပြီးသူတို့ဘာသာတွဲငါပြီးပို့တာပါကုန်းတွေကိုရထားတွဲတွေနဲ့ရန်ကုန်တို့ပဲခူးတို့ရအောင်ပို့နိုင်ဖို့ဆိုတာအရင်ကြီးရှိမှလုပ်လို့ရတာပါကျွန်တော်တို့အချင်းတည်းနဲ့ဘယ်မှာလုပ်နိုင်ပါ့မလဲနောက်တော့ဖေဆုံးသွားပါတယ်ဖေဆုံးတော့ကျွန်တော်တို့ကုန်းချန်လုပ်ကိုမလုပ်နိုင်တော့ပါဘူးကျွန်တော်ကလည်းချန်လုပ်ငန်းတို့ဘာလို့ကိုဘာသာမပေါ့ဘာဖြစ်လို့လဲမသိကျွန်တော်ကဇက်ပွဲတို့ဘာတို့ဝါသနာပါတယ်အနီးနားတစ်ဝိုက်မှာဇက်ပွဲတွေလာကြရကျွန်တော်ပွဲလိုက်ကြည့်တာပဲဝင်းခဏန်းတို့ချင်းရွှေချင်းတို့မတ်တော့တို့မှာပွဲကောင်းကောင်းရှိတယ်တငယ်ချင်းတွေလည်းစုပြီးလိုက်ကြည့်တာဘောတို့မြစ်ကြိုးတို့မှာပွဲကောင်းကောင်းရှိတယ်ဆိုရင်လည်းလိုက်ကြည့်တာဟုတ်ကဲ့ဇက်ပွဲတော်တော်များများကိုကြည့်ခဲ့ပူပါတယ်ငယ်တော့ကတော့ကျွန်တော်တို့စီကိုလာကြတဲ့ပန်ဒိုရာဂျီလင်းတို့ပန်ဒိုရာမြတ်သိန်းတို့ပေါ့လေ။နောက်နည်းနည်းကြည့်လာတော့ဘီဒီအောင်တိုက်တို့မန်လေးသိန်းစောတို့ဒုနေသိန်းတန်းတို့ပန်ဒိုရာတေဝင်းတို့စတဲ့ဇက်တွေကိုကြည့်ခဲ့ပူပါတယ်။ကျွန်တော်ကအကတို့အဆိုတို့ကိုလည်းဝါသနာပါပါတယ်။ဒုနေသိန်းတန်းရဲ့သချင်းတွေဆိုရင်အကုန်နီးပါးလောက်ရပါတယ်။အကကတော့သိမကတော့ငငယ်ကပြားပွဲမှာကတာတို့တကြံမှာကတာတို့လောက်ပဲရှိပါတယ်ကျွန်တော်ရက်ကဂလန်ဂလားနေဆိုတော့ကြည့်ရတာမကောင်းဘူးလေဒါကြောင့်တိတ်တော့မကပါဘူးကျွန်တော်ဖေဆုံးသွားတော့ကျွန်တော်တို့ကွန်းချံကိုလည်းရောင်းပြီးအဖေတို့ညီကိုမောင်နှမသားချင်းတွေအမွေခွဲလိုက်ပါတယ်ကျွန်တော်တို့လည်းကွန်းချံကိုရောင်းလိုက်တော့နေစရာအိမ်မရှိတော့ဘူးလေရတဲ့အမွေကလေးနဲ့စစ်တောင်းဆက်ကူစင်တာမှာအင်္ဂလိပ်တစ်လုံးဝယ်ပြီးအမေကကုံစုံဆိုင်ကလေးဖွင့်ပါတယ်ကုန်းစဆိုင်ဆိုပေမဲ့ကြီးကြီးကျယ်ကျယ်မဟုတ်ပါဘူးအိမ်ဆိုင်ကလေးပါကိုရဆိုင်တတဆင်းလေးဆိုင်တတကလေးဆိုပါတော့ကျွန်တော်တို့ကပူရာစီကလေးပါလေးနည်းနည်းရောင်းနေစစ်တုံကလေးအာလုကလေးနည်းနည်းရောင်းနေလူသမားတွေရှိတော့ရောင်းဝယ်တိတ်မဆိုးပါဘူးကျွန်တော်လည်းအဲ့ဒီမှာနေရင်စစ်တောင်းဆက်ကူဆက်မှာအလုပ်ရပါတယ်ဒါပေမဲ့တိတ်မကြလိုက်ပါဘူးလောကနေစားဆိုတော့လူတွေရှော့လိုက်တဲ့အခါမှာကျွန်တော်လည်းပါသွားပါတယ်။အမေကလည်းရောင်းဝယ်လို့တာအကျွေးတွေကြတော့ဆိုင်ကလေးကိုဖြုတ်လိုက်ပါတယ်။နောက်တော့တော့ညီမနှစ်ယောက်နဲ့သွားနေပါတယ်။ကျွန်တော်ကတော့အမေနဲ့လိုက်မနေတော့ပဲမော်လမြိုင်ကိုထွက်လာပါတယ်။အဲ့ဒီအချိန်တုန်းကမော်လမြိုင်မှာရောင်းဝယ်တိတ်ကောင်းတာပါပဲ။ကျွန်တော်လူကတော့ဘာရဲလို့မမေရရမရှိပါဘူး။မထမမုတ်တမဘူရာမလမတိုးရောက်နေမရမကဝေးပြေးကားတွေမှာပစ္စည်းထမ်းနေကာတလီလဲမော်လမြိုင်ဈေးကြီးတဲ့ကပစ္စည်းတွေကိုထမ်းပေးတယ်နေတော့လဲကားဂိတ်မှာပဲနေပါတယ်ကားဂိတ်မှာဂိမ်းမွေးရဲ့ရုံးကလေးရှိတော့သူတို့စီမှာပဲကျွန်တော်အိပ်ရပါတယ်ဒီလိုနဲ့အဲ့ဒီမှာကျုံတို့လုတ်ကင်စားတော့လေ10နှစ်ကြာပါတယ်ဒီ10နှစ်အတွင်းမှာတွေ့ရတဲ့အဖြစ်အပျက်တွေကတော့မျိုးစုံပေါ့ဆရာရဲ့ကျွန်တော်ကကျုံတို့တို့ဘယ်တို့မှလဲနေခဲ့ပူပါတယ်။ကြားရစေကြီးတို့ဘက်မှလဲနေခဲ့ပူပါတယ်။ခါတလီမှာတစ်ဖက်နိုင်ငံကိုလဲရောက်ခဲ့ပူတယ်။အလုကတော့ဆမာပေါ့။ဆမာဆိုပေမဲ့ကိုပိုင်ရင်းနီးနဲ့လှုပ်တဲ့မောင်ခိုကုံသွေးဆမာမဟုတ်ပါဘူး။ကယ်ရီတာကယ်ရီယာတတ်တတ်။ကယ်ရီယာဘွားနဲ့ဖန်းခံရတာကယ်ရီယာအချင်းချင်းတိုက်ကြခိုက်ကြတာထိုးကြကြိတ်ကြရတာတွေလည်းအများကြီးပဲဒါတွေကိုရိပ်ရင်ဝိထုကြီးတပုတ်လောက်တော့ဖြစ်မယ်ထင်တယ်ဒီမျိုးကြီးမှကျွန်တော်နေခဲ့တာကြာပြီအခုဆို10နှစ်15နှစ်လောက်တော့ရှိရောပေါ့ဆရာရောက်စားမှာဒီလိုပဲကယ်ရီယာလှုပ်လိုက်ဈေးထဲမှာထန်းသမားလှုပ်လိုက်ပစ္စည်းကလေးတွေတဆင့်ယူပြီးရောင်းနေဆိုတာကတော့ဒီလိုပါကျွန်တော်မှရင်းနှီးလို့ပါတော့ရှိလို့မဟုတ်ပါဘူးဈေးဝယ်သူတယောက်လာရင်ကိုကဈေးကြိုလုပ်ပြီးတခြားဆိုင်ဆိုင်ကပစ္စည်းကိုသွားယူရသမျှအမြတ်ကလေးနဲ့တင်ရောက်တာမျိုးပါ
ကျွန်တော်ပြောချင်တာကျွန်တော်အကြောင်းသိမဟုတ်ပါဘူးဆရာလက်ဖြူအကြောင်းပါဟောလက်ဖြူဆိုတာကျွန်တော်ရဲ့ရဲပေါ့ကျွန်တော်တငယ်ချင်းဒါမှမဟုတ်ရင်လဲကျွန်တော်ရှာဖွေကျွေးမေးသွားတဲ့သမင်းရှင်လို့ပြောရင်လဲရပါတယ်လက်ဖြူဆိုတာမြောက်ကလေးတစ်ကောင်ပါဆရာလက်ဖြူနဲ့ကျွန်တော်တွေ့ပေါ်ကဒီလိုပါဆရာတနေ့တော့ကျွန်တော်ကန်းနာမှာပစ္စည်းထမ်းဆရာရှိလို့သွားထမ်းပြီးပြန်လာတယ်ဆရာကန်းနာအတက်မှာကလေးတစ်တိုက်ကတပည့်တပည့်ကိုဝိုင်းပြီးကဲနေလမ်းထုနေကြတော့မြေတို့ကျွန်တော်လည်းဘာကိုထုပါလိမ့်မလဲလို့သိချင်တာနဲ့ရက်ကြည့်နေတယ်ကြည့်လိုက်တော့မြောက်ကလေးတစ်ကောင်ဆရာကလေးတွေကခဲနေလိုက်ထုလို့တပည့်ဘော်တက်ပြေးတယ်တပည့်ဘော်ရောက်တော့လဲကလေးတွေကအောက်ကခဲနေလမ်းထုနေကြတယ်တချို့လဲလေးခွန်းနဲ့ပြစ်တယ်တချို့ကလည်းတချို့ကလည်းလမ်းနဲ့ပြစ်တယ်မြောက်ကလေးကဟိုကိုင်းခုံကူးဒီကိုင်းခုံကူးနဲ့ရှောင်းတယ်တခါတလေလဲဒီကိုင်းကို꿰ပြီးပုံးတယ်တခါတလေလဲဒီကိုင်းတော့ကမျက်နှာကလေးပြူပြီးချောင်းကြည့်နေတယ်ဒုတို့ဘာလို့နဲ့ပြည့်လဲသူကဂိမ်းမဆိုင်ဘူးဆရာအဲ့ဒါကိုဖမ်းဆီးပြီးပြန်ပြစ်ဒါပေမဲ့လေးခေါက်တော့သူကြောက်ဟန်တူတယ်လေးခေါက်တော့မရှိတော့ဘူးသူအောင်တော့ပြန်ဆင်းလာတော့တယ်လေးခေါက်တော့လေးခေါက်တော့မအောင်မြင်သူတစ်ပင်ထိပ်ဖြောက်တက်ပြေးတယ်ကလေးတွေကလည်းဒီမြောက်ကတော်တော်ပါရင်မြောက်ဆိုပြီးလေးခွားတွေယူလာပြီးဝိုင်းပြစ်နေကြတယ်ဒါနဲ့အောက်ကဂိုင်းပေါ်မစင်းရတော့ပဲအပေါ်ဂိုင်းဖျားမှာပဲပုံနေတယ်ချုပ်ပြတဲ့ခဲတွေလည်းရောက်တယ်တချို့လည်းအမြင်ကြီးဆိုတော့မရောက်ဘူးတချို့တော့ထိပ်ဖြားမှာပုံနေတော့ကပြင်းပြင်းပြစ်လိုက်တဲ့တချို့လည်းအမြင်ကြီးဆိုတော့မရောက်ဘူးတချို့တော့ထိပ်ဖြားမှာပုံးနေတယ်ခက်ပြင်းချင်းပြစ်လိုက်တဲ့လေးခွက်တစ်ချက်မိသွားရချင်းတယ်မြောက်ကလေးကအောက်ကိုပြုတ်ကျလာတယ်ကျွန်တော်ထင်တော့ခေါင်းကိုသွားမှန်ပြီးလိမ့်ကျလာတယ်ထင်တာပဲဒါပေမဲ့မြောက်ကအတော်လေးနေစရာမြေကြီးပေါ်ထိရောက်ကျမလာလမ်းတော့မှာတစ်ကိုင်းကိုဖမ်းလမ်းတော့မှာတစ်ကိုင်းကိုဖမ်းဆုပ်လိုက်တယ်ပြီးတော့ဂိုင်းဖြားကိုပြန်တက်ပြေးတယ်ကျွန်တော်ကဒီမြောက်ကလေးမြို့ထဲကိုဘယ်ပုံရောက်လာတာလဲစုံစမ်းကြည့်တော့မြောက်ကထင်းတမန်ကြီးတစ်စင်းနဲ့ပါလာတယ်တဲ့ထင်းတမန်ကြီးကတန်လွင်ကနေစုံလာတာအဲ့ဒါအစကတည်းကပါလာတာအစကတည်းအဲ့ဒါအစကတည်းကပါလာတာလားလမ်းကတက်လိုက်လာတာလားတော့ဘသူမှမသိဘူးတဲ့ဘယ်ချိန်တမန်ပေါ်ရောက်နေမှလဲဘသူမှမသိဘူးတဲ့တမန်စုံလာတော့လမ်းမှာဟိုပစ္စည်းပြောက်ဒီပစ္စည်းပြောင်းနဲ့တမန်ပေါ်မှာပွာလာတဲ့လူတွေစကားများကုန်ကြတယ်တော်တော်ကြာလုံကြီးပြောက်သွားတယ်တော်တော်ကြာအိမ်ကြီးပြောက်သွားတယ်တော်တော်ကြာထမင်းစားဘက်ကံပြောက်သွားတယ်လမ်းမှာစားရင်စားဖို့ဝယ်လာတဲ့မပြောသေးတဲ့အဖီးလိုက်ပြောက်သွားတယ်ဘဲလော်တွေအထုပ်လိုက်ပြောက်သွားတယ်ဒါပေမဲ့သူ့လက်ချံမှန်ဘယ်သူမှမသိသူကထင်းမုံနေကြတယ်ပုန်းလိုက်လာတာဟုတ်ဆရာရဲ့ဘယ်သိဒီမှာနေတမန်တမအချင်းချင်းသူယူတယ်ငါယူတယ်ဆိုပြီးစကားတွေများကုန်ကြတယ်တနေ့မှာလုံကြီးတွေအင်ကြီးတွေပျောက်သွားပြီပဲထင်းမုံကြားတွေကပြန်ပြန်တွေ့နေလို့သူဝတ်တယ်ငါဝတ်တယ်လင်းရင်တမန်ဆိုင်တော့မှယူသွားမှာမို့လို့ဝတ်ထားတာလို့ပဲထင်နေကြတာပေါ့ဒါပေမဲ့ခက်တာတခါတလေပျောက်တဲ့ပစ္စည်းတွေကဘာမှဘိုးတန်တဲ့ဖိုးမတန်တဲ့ပစ္စည်းတွေဥပမာစလိတ်တို့တို့နှက်ကိုးထားတဲ့ရှက်ပန်းထည်စတို့ရှက်ပန်းထည်စားတို့ဓမီဓမီချစ်တို့ကိုယ့်အိမ်ထဲကထုံးဘူးတို့ကိုညက်စားတဲ့ပစ္စည်းတွေကတော့ဘယ်သူမှယူမှာမဟုတ်ခါတလေလဲထမင်းဟိုးတို့ဟင်းဟိုးတို့အိမ်သာနာမှာရောက်ပထမတော့လေဘွားလူအချင်းချင်းလှုပ်တာလို့ထင်မိတယ်နောက်တော့လေဘွားလူလှုပ်တာမဟုတ်နတ်ကင်တာလို့ပဲထင်နေကြဒါကြောင့်နတ်တွေဘာတွေမြောက်ပြီးအမှားများရှိခဲ့ရင်ခွင့်လွှတ်ဖို့တောင်းပန်ရတာပေါ့ဒါပေမဲ့မထူးပါဘူးပစ္စည်းတွေကပျောက်မယ်ပျောက်တနေ့တော့လေတကြီးရဲ့လုံကြီးကတော့လုံးဝကိုရှာလို့မတွေ့တော့နောက်တည့်ရက်ကျတော့လေတကြီးရဲ့လုံကြီးတွေ့ပြီပြို့လို့လေထူးထူးတယောက်ကအော်တော့မှကြည့်လိုက်တော့လေတကြီးရဲ့လုံကြီးကလင်းရင်တိုင်ထိပ်ဖြားမှာရောက်ဒီလင်းရင်တိုင်ကိုဘယ်သူမှမတက်နိုင်တက်စရာလေကားလည်းမရှိအလံလွင့်တာတော့က
ကျိုးနဲ့တင်ပြီးလှည့်ထားရတာအခုတော့လုံကြီးကလင်းရင်တိုင်းထိပ်ဖြားမှာစွတ်လျက်သားဒါနဲ့လေထိုးသားတွေလေပေါ်မှာတခုခုဖြစ်နေပြီမလိုတဲ့လူကအင်းတို့ဘာလို့များချလိုက်သလားဆိုပြီးတမန်ပေါ်မှာလိုက်ရှာကြတယ်ဒီတော့မှတမန်ကြီးပေါ်ကထင်းမုံနေကြားထဲမှာပုန်းနေတဲ့မြောက်ကိုသွားတွေ့တာဟိုးဆရာရဲ့ဟိုကထက်ရေရတန်ဆိုသလိုအာလုံးမြောက်ကိုချိန်ဆဲကြတာပေါ့တချို့ကလည်းမြောက်သွေးကိုတောက်မယ်မြောက်သားချက်စားမယ်ဆိုပြီးမြောက်ကလေးကိုဝိုင်းလိုက်ကြတယ်ထင်းတော့နဲ့ဖြစ်တဲ့လူကဖြစ်တယ်ဒါပေမဲ့မမှန်ဘူးဆရာကြီးနောက်ဆုံးတော့မြောက်ကလင်းရင်တိုင်ထိပ်ဖြားကိုတက်သွားတယ်ကဲမှတ်ကြရောဘယ်သူတက်လိုက်လို့မှမရတော့လိုက်ရတဲ့ကောင်ကတက်လိုက်တော့လေသူကဘေးတန်းကျိုးတွေကိုခိုးပြီးအလဲကောင်မှသွားနေအောက်လည်းမစင်ဘူးအပေါ်လည်းမတက်ဘူးလင်းရင်တိုင်ကတက်လိုက်သွားတဲ့ကောင်ကလည်းသူ့ကိုပြန်တက်လာအောင်မဆောင်နိုင်တော့ဘူးပေါ့လက်မောင်းနေပါလေအောက်နေပြီဒီတော့ပြန်ဆင်းလာခဲ့ရတယ်ဒီတော့မှသူကလည်းလင်းရင်နိုင်ထိပ်ဖြားကိုပြန်တက်နေတယ်ထင်းတမန်ကြီးစိတ်ကန်းကိုစိုက်ခံပြီးတော့ဒီကောင်ဆင်းပါပဲဆိုပြီးစောင့်နေကြတာဒါပေမဲ့မဆင်းဘူးဆရာကြီးဒါနဲ့ဒီကောင်ဆင်းအောင်စောင့်မယ်ဆိုပြီးတချို့ကညာကြီးစောင့်နေကြတယ်ဒါပေမဲ့သူတို့အိတ်နေတုံးမှာဘယ်အချိန်ကဆင်းသွားတယ်မသိဘူးမနဲ့လင်းတော့လင်းရင်တိုင်ထိတ်ကိုလှမ်းကြည့်လိုက်တော့ညောက်ကလေးမရှိတော့မင်းညာသူတို့အိပ်ပျော်နေတော့မှလင်းရင်တိုင်စိုက်ထားတဲ့ကျိုးတွေကရှော်စင်းတကြိုးပြီးတကြိုးကူပြီးကမ်းပေါ်တက်ပြေးတာဖြစ်မှာပေါ့အခုလဲဒီကောင်ကမ်းပေါ်ရောက်တာ10ရက်လောက်ရှိနေပြီဟိုရင်ကထမင်ရုပ်သွားဒီကငပြိုသီးဆွဲသွားနေလုံနေတဲ့ဒါကြောင့်မို့သူ့အောက်ကကလေးတွေကပြစ်ကြတဲ့ဒါပေမဲ့ဘယ်မှန်မလဲဆရာရဲ့ကျွန်တော်လဲသူ့ကိုကျွန်တော်လဲသူတို့ဝိုင်းပြစ်နေကြတော့ကြည်ပြီးထွက်လာခဲ့ဒီလိုနဲ့ကျွန်တော်လဲမြောက်ကလေးကိုမေ့တယ်နောက်10ရက်လောက်ကြာတော့ကျွန်တော်တနေ့နေ့လယ်မှာစိတ်တလန်ကုန်းပေါ်တက်သွားတော့တက်သွားတယ်အဲ့တုန်းကကျွန်တော်မအလုပ်လည်းမရှိဘူးစားစရာလည်းမရှိဘူးနေစရာလည်းမရှိဘူးဒီလိုပဲကြုံတဲ့နေရာမှာစားပြီးကြုံတဲ့နေရာမှာပဲအိတ်နေတာပဲတောက်တော့ရေဦးစင်ဆိုသလိုပဲဆရာရဲ့မြို့ထဲမှာနေစရာမရှိသမီးကလည်းမစားရတာနဲ့တကယ်စားငပြောသေးကလေးတစ်ဖီးကိုစိတ်တလန်ကုန်းတော်ပေါ်မှာစားပြီးတေးတမောအိတ်လိုက်မယ်ဆိုတဲ့ရွေးချယ်နဲ့တက်လာခဲ့တာဖခင်တစောင်းသားရောက်တော့ကောင်လေးနဲ့ကောင်မလေးရဲ့အတွဲနှစ်တွဲလောက်လှမ်းနေလိုက်တယ်သူတို့စိတ်ဝင်စားနိုင်မအောင်စားရလဲစားမောရလဲမောတော့ငပြောဖီးကလေးကာပြီးတစောင်းထဲဝင်လာခဲ့တယ်အဲ့ဒီမှာစားတော့ပြီးတေးတမောအိတ်လိုက်မယ်ပေါ့ဒါနဲ့မပြောသေးလေး၅၆လုံးလောက်ကိုချွေစားပြီးတေးတမောအိတ်မယ်လို့မိနဲ့ပြောကားစားရှိတော့မှာချက်ကနေအတန်ကြောက်လို့ညလုံးဖွင့်ကြည့်လိုက်တော့ချက်ကနေအတန်ကြောက်လို့ညလုံးဖွင့်ကြည့်လိုက်တော့မြောက်ကလေးတကောကျွန်တော်ငပြောသည်ကိုဆွဲမလို့အလစ်ချောင်းနေတာကျွန်တော်လမ်းချောက်လိုက်တော့နောက်နှဆုပ်သွားတာဒါပဲထွက်မပြေးဘူးဒီနားမှာပဲတည့်ရွယ်ဝဲလုံနေဒါနဲ့သူလဲစာလို့ထင်ပါရဲ့လေဆိုပြီးငပြောဖီးတဲ့ကတလုံးချွေပြီးပြစ်ပေးလိုက်တယ်သူကငပြောသည်ကိုစားပြီးကျွန်တော်နာကတ်လာတယ်ကျွန်တော်မြောက်ကလေးကိုတည်တည်ချာချာကြည့်တယ်မြောက်ကမြောက်ညိုမျိုးစရာရဲ့ကျွန်တော်တို့ကြောင်မှာနေတော့ကတော်တွေကိုဝါခုတ်ကျင်ခုတ်သွားရင်တွေ့ဘူးတာပေါ့တည်တည်ချာချာကြည့်တော့လွန်ခဲ့တဲ့10ရက်လောက်ကကန်းနာတစ်ပင်ပေါ်မှာကလေးတွေဝိုင်းပြစ်နေတယ်မြောက်ကလေးဖြစ်နေတာဟုတ်ဆရာရဲ့ငထင်မှာလောက်စလုံးမှန်လို့သွေးဆိုနေတဲ့အနာကလေးနဲ့လက်ကလေးတစ်ဖက်ကအဖြူအကွက်ကလေးနဲ့ကျွန်တော်တည်တည်ချာချာကြည့်တယ်ဟုတ်ပါတယ်ဒီမြောက်ကလေးပါဒီကောင်ကျွန်တော်နာကတ်လာပြီးကျွန်တော်မျက်လုံးလေးပိကလက်ပိကလက်နဲ့ကျွန်တော်ကိုကြည့်ကျွန်တော်ကမပြောသေးနောက်တလုံးပြီးတော့ပူပြီးရဲလာရင်လာတယ်လို့လဲခွန်နိုင်တော့ဆရာရယ်ဒီကောင်ကျွန်တော်နားကိုလာထိုင်ပြီးကုတ်ဒါနဲ့ကျွန်တော်ကမပြောသေးနောက်တလုံးကြွေးပြန်တယ်ဒါနဲ့သူစားပလိုက်တယ်မပြောသေးတလုံးကြွေးတိုင်းကြွေးတိုင်းဒီကောင်ကကျွန်တော်နဲ့ပူပြီးရင်ပါလာတယ်ကျွန်တော်ဘာမှတန်ရုံးစင်တွေ့လာတယ်လို့ဆိုပါစို့ဝမ်းသာလိုက်တာဆရာရယ်လောကကြီးမှာတယောက်တည်းသမားတကောင်ကျွတ်
နေစရာစားစရာအိပ်စရာမရှိတဲ့လူတယောက်ဖို့ကို့နားမှာဖော်တယောက်တိုးလာတယ်ဆိုတော့ဘယ်လိုအားရှိသွားမှန်းမသိဘူးတိရစ္ဆာန်တွေဖြစ်စေအောင်တော့အားရှိတာအမှန်ပဲဆရာဒါနဲ့ကျွန်တော်ကြံနဲ့ငါပြောသေးတယ်ငါပြောသေးတယ်တလုံးကြီးတလုံးကြီးတလုံးသူ့ကိုအကုန်ကျွေးပလိုက်ဒီကောင်ကလည်းမစားရတာဘယ်နည်းများရှိနေပြီလဲမစုံနိုင်ကျွေးသည်များအကုန်စားပစ်လိုက်တာပဲဒီနေ့ညနေပိုင်းမှာကျွန်တော်တောင်းအောင်ဆင်းပြီးငါပြောသေးတစ်ဖီးဝယ်ခဲ့ကျွန်တော်ကတော့မဝင်းကတပကံနဲ့လက်ဖက်ရည်တစ်ခွက်တောက်ခဲ့တယ်ညတောက်ဖို့ဆိုပြီးစေဘိုးလေးကလေးတစ်ချက်ဖို့လဲဝယ်လာခဲ့ကျွန်တော်လည်းကုန်းပေါ်တက်တဲ့လေကားအတိုင်းတက်လာရောလက်ရှူရလေးတစောင်းမှုပေါ်ကပြင်းစင်လာပြီကျွန်တော်ကိုလာကြိုးတယ်ကျွန်တော်ကလည်းသူစောင့်နေမှသိလို့လက်ထဲကငါပြောပြီးတဲ့ကမပြောသေးနှလုံးသွင်းလို့ခြွေပြီးပြစ်ပေးလိုက်တယ်အိညာသူနဲ့ကျွန်တော်တစောင်းထဲမှာအိတ်ကြတယ်ကျွန်တော်ကဖះတစောင်းထဲကတဲတန်လျာကလေးမှာသူကထုတ်တန်းပေါ်မှာနောက်တနေ့မနေ့လင်းတော့ကျွန်တော်မြို့ထဲကိုဆင်းလာတယ်သူကျွန်တော်နောက်ကဆင်းလိုက်လာတယ်ကျွန်တော်ပြန်ချောက်တော့ခလန်းလန်းမှာနေရစ်ခဲ့ဆက်သွားပြီးနောက်လဲကြည့်လိုက်တော့သူနောက်ကလိုက်လာတယ်ကျွန်တော်ရက်တော့သူရက်တယ်ကျွန်တော်ဆက်လာတော့သူနောက်ကလိုက်လာလက်ချောက်ပြီးမမရဘူးခဏနေတော့ခလန်းလန်းကပဲလိုက်လာတာပဲသူလဲငါ့ဘောမှာတန်ရုပ်စင်တွဲနေပြီထင်တယ်ဆိုပြီးကျွန်တော်မချောက်တော့ယူရဲရောက်တော့ခွေးတွေကဟောင်းကလေးတွေကဟိုစဒီစနဲ့လို့တော့ကျွန်တော်နာကတ်လာတယ်ကျွန်တော်လည်းကြာရင်ဒီကောင်ခွေးကိုက်ခံရတော့မှာပဲဆိုပြီးသူ့ကိုခေါ်ပြီးကျွန်တော်ပခုံးပေါ်တင်လာခဲ့အမေဒီလိုသူ့ကိုအရာသွေးပြီးပခုံးပေါ်တင်လိုက်တော့သူတော်တော်သဘောကျသွားတယ်ထင်တယ်ဆရာကြီးငင်ငင်လေးလိုက်လာတယ်တိရစ္ဆာန်များသူ့ကိုခင်မသူ့ကိုပြန်ခင်တယ်ဆရာရဲ့သူ့ကိုခက်ဆင်းဆင်းဆက်ဆက်သူကလည်းခစင်းစင်းဆက်ဆန်တယ်သူ့ကိုရင်းရင်းနီးနီးဆက်ဆန်တယ်သူကလည်းလက်ပွန်းတတိပြန်ဆက်ဆန်တတ်တယ်ဆိုတာကျွန်တော်တွေ့လာရတယ်ကလေးတွေကမြောက်ကလေးလက်ဖြူကိုပခုံးပေါ်တင်ပြီးသွားနေတယ်ကျွန်တော်နောက်ကိုတကောက်ကောက်လိုက်နေကြတယ်ခါတိုင်းလိုဒုံးနဲ့ပြစ်ခဲနဲ့ပြစ်တော့မဟုတ်မလို့ပါဘူးငပြောသီးကျွေးတာတို့ပဲလော်ကျွေးတာတို့လောက်ကြတယ်တဘောကြတော့သူတို့ကပဲလော်ထုတ်ကလေးဝယ်ပြီးပြစ်ပေးလိုက်သူကစီးဖမ်းလိုက်သူတို့ငပြောသီးလေးတလုံးဝယ်ပြီးဝယ်ကျွေးလိုက်ဝယ်ကျွေးပြီးပြစ်ပေးလိုက်သူကစီးဖမ်းလိုက်နောက်တော့ဒီကောင်တိတ်မစားနိုင်တော့ဒီတော့ကျွန်တော်ကသူ့ဖို့ညစာဆိုပြီးကျွန်တော်ပါလာလိုက်လွဲထဲကိုထည့်လာတယ်ညကြရင်သူစားရအောင်လို့ပေါ့လေဟန်ကြတယ်ဆရာဒီကောင်နဲ့မြို့ထဲရှောက်သွားတော့သူ့တက်ကျွန်တော်ဈေးမကုန်တော့ဘူးသုံးလေးရက်လောက်ရှောက်သွားလိုက်ရင်သူ့ဖို့စားစရာတွေအများကြီးရလာတယ်သူ့ဖို့တွေမကပါဘူးငပြောသီးတို့ပဲတော်တို့များဆိုရင်များလုံးလို့ကျွန်တော်တော့စားလို့ရသေးတယ်အမေဒီကောင်ကတကြားလုံးလို့ပြောလို့လဲကြိုက်တယ်ဆရာသူ့ဈေးတွေကစကတကြားလုံးတစ်ထုပ်ပေးလိုက်တာသူတွေမကောက်ကျွန်တော်ကစားလို့ရသေးတယ်ဒီတွင်ကျွန်တော်စိတ်ကူးတစ်ခုရလာတယ်လက်ဖြူကိုမြောက်ဖိုးစီကတင်ပေးမယ်လို့ကျွန်တော်စိတ်ကူးရတယ်ဒါကြောင့်သူ့ဖို့ခေါင်းပေါင်းလုပ်ပေးရအောင်အစာကလေးတစားကျွန်တော်မှားတယ်ပြီးတော့ပစိုးဝှက်ဖို့နဲ့အိမ်ကြီးချုပ်ဖို့လဲစာကလေးနှစ်ဆလောက်ကျွန်တော်ရှာတယ်ပြီးတော့ကျွန်တော်ဘာသာကျွန်တော်သူ့ဖို့အိမ်ကြီးနဲ့တောင်ရှိပစိုးလေးတစ်ထည်ချုပ်ပေးတယ်မခက်ပါဘူးဆရာရယ်ကကြေးကလေးနဲ့ကြိုက်ပြီးအက်ကလေးနဲ့တီထားလိုက်တယ်ပြီးတော့ညနေညနေမှာဖခင်ကုန်းတော်မှာလူချင်းချင်းဆိုရင်ကျွန်တော်သူ့ကိုအကတင်ပေးတယ်ဥွှေရူအကလိုဒိုးပဲအကလိုပေါ့ဆရာရယ်တခြင်းနဲ့ဆိုပြရတယ်လာမယ်မကြည့်ရဲလို့တကယ်စောင့်နေရတဲ့အချိန်မလွယ်ဖောက်နဲ့ဝင်တော်မူကကိုကလေးရဲ့ဆိုတော့ဥကလိန်တချင်းပေါ့ဆရာဥကလိန်တချင်းကိုကျွန်တော်ဘယ်ရရတယ်ဟုတ်လားဘယ်ရရမှာတော့မသိဘူးဆရာကြားဘူးလားတော့အမေတို့ကြီးတော်တို့ဆိုတော့ကြားကြားနေရတာနောက်ပြီးတော့စင်ကြီးကလုံချီတို့ဘာတို့အဲ့တချင်းကိုလည်းအငိမ့်လူပြည့်တွေမကြခဏဆိုတဲ့ကြားဘူးနေတာအဆုံးထိတော့မဟုတ်ပါဘူးတဝက်တစ်ပြက်ပါကျွန်တော်ကစီကလေးတလုံးနဲ့ဒုကလေးတစ်ချောင်းနဲ့သူ့ကိုအကတဲ့တယ်သူကလည်းဝါသနာပါတယ်ချင်းနေဆရာဒါမှမဟုတ်လူအတုခိုးတာလားတော့မပြောတတ်ဘူးပေါ့ချက်ချင်းအကတက်သွားပြီကျွန်တော်နဲ့သူနဲ့မြောက်ဖိုးစင်လှဲ့ကြတယ်မြို့ထဲမှာဈေးနားမှာခလေးတွေလာကြည့်ကြတယ်ရလိုက်တဲ့ပတ်စံဆရာရေဘာပြောကောင်းမလဲတနေ့ကို340တော့အေးစီကလေးပဲအနည်းဆုံးတစ်ချက်လောက်တော့ပေးသွားတာကြီးပဲတစ်ခါတလေလဲចောင်းနေမတက်ခင်ဆိုရင်ចောင်းနေနားမှာသွားကြတယ်ចောင်းနေတက်သွားရင်လူစီးတဲ့နေရာမှာသွားကြတယ်
တချို့ကတနာလို့၅ချက်တစ်စည်းစသဖြင့်ပေးကြတာတခါတလေဆိုရင်လည်းတရားကြောတော့ရဘူးတဲ့အခါတွေလည်းရှိပါတယ်မြောက်ဖိုးစိန်ပွဲလည်းပြီးရောကျွန်တော်တို့ကအဲလူတယောက်နဲ့မြောက်တကောင်ပေါ်ဆရာအဲကျွန်တော်တို့တိုက်တလန်ကုန်းပေါ်ပြန်တက်လာပြီအဲ့ဒီမှာအိတ်မနယ်လင်းတော့မြို့ရဲဆင်းအလုံးလုံးတော်တော်ဟန်ကြတယ်ဆရာကြီးအလင်းတုံးကတော့လုံကြီးကလေးတစ်ထဲဖနက်ကလေးတင်ရတော့မဝင်နိုင်တဲ့ကျွန်တော်ကလုံကြီးကလေးဖနက်ကလေးဝယ်စည်းနိုင်ဝင်နိုင်ပြီလက်ဖြူဖြူကျေးဇူးတွေပေါ်ဆရာမနယ်လင်းလာနဲ့တပြိုင်နဲ့ဆရာတစ်ပည့်နှစ်ယောက်တောင်းဆင်းတောင်းရောက်တော့ကျွန်တော်မဝင်ကစားတယ်မဝင်ကဆိုင်အကောင်ကလေးတွေကလက်ဖြူကောင်းကောင်းသိနေကြပြီတောင်းဆင်းရှိနေကြပြီသူ့ဖို့ဆိုပြီးငပြောသီးလိုပဲလို့ဝယ်ဝယ်ထားတယ်မဝင်ကဆိုင်ရောက်တာနဲ့ကျွန်တော်မဝင်ကစားနေတော့မှသူကကောင်းမလေးတွေကြွေးတဲ့ငပြောသီးလိုပဲလို့စားနေပြီကျွန်တော်မဝင်ကကျွန်တော်မဝင်ကဖို့ကပတ်စံပေးရတယ်လက်ဖြူကတော့အလကားစားရမဝင်ကရောက်တဲ့ညီမနှစ်ယောက်ကလည်းသူ့ဘောမှာတယောက်စင်တွေ့နေပြီမနေ့တိုင်းသူ့ဘောတစ်တီးတွေဝယ်ထားတက်တယ်ကျွန်တော်တို့ဆရာတပည့်စားတော့ပြီးတော့ကျွန်တော်ကသူ့ဘောပခုံးပေါ်တင်ပြီးမြို့ထဲကိုထွက်လာခဲ့ကြတယ်မောင်ငါရောက်တဲ့ကောင်မလေးနှစ်ယောက်ကလည်းလက်ရှူရေးမနေ့ကြရင်မနေ့ပြန်ကြရင်လာဆောင်တော့ဆိုပြီးအတန်ကလေးတစားစားနဲ့နှုတ်ဆက်ကြင်ရင်ခဲ့ကြတယ်ကောင်မလေးတွေကလက်ပြရင်သူကလည်းလက်ကလေးတပြပြနဲ့ကောင်မလေးတွေကလည်းဒီမူရောသဘောကျလို့ထင်ပါရဲ့လက်ရှူနဲ့ကျွန်တော်မြို့ထဲထွက်လာရင်မုတ်ပြင်းရင်ပကံစေးရင်ကပကံစင်းင်းကနေလက်လန်းကြကြံရိတ်ခဲကြတယ်ပခုံးပုံမှာပါလာတဲ့ကိုလိုကျော်ကလည်းအမလီလက်တက်ပြပြနေပေါ့လူတွေကလည်းသူ့ကိုကြည့်ပြီးသဘောကျတယ်ကောင်မလေးရဲ့နှခမ်းကိုလက်နဲ့တိပြီးအနှမ်းကိုနှုတ်ဆက်လိုက်ရင်သူကလည်းသူ့လိုပဲပြန်နှုတ်ဆက်တယ်ဒီလိုနဲ့လက်ဖြူဆိုတဲ့မြောက်ကလေးတစ်ကောင်ကိုအရင်ပြူပြီးကျွန်တော်လုတ်ကင်စားလာခဲ့တာ၈လ၉လလောက်ကြာမယ်ထင်နေဆရာဖရားဘွဲတို့တရင်ကျွတ်တို့ဆိုရင်ရလိုက်တဲ့ပတ်စံတောက်တောက်လဲပဲဒီလိုနဲ့လက်ဖြူနဲ့ကျွန်တော်တို့ဆရာတစ်ပည့်နှစ်ယောက်စိတ်တလန်ကုန်းကနေလာကြတာ၈လ၉လကြာလို့တမနဲ့မှာကျွန်တော်အိယာနိုးလာတယ်ခါလဲဆိုရင်ကျွန်တော်တို့လက်ဖြူကလာပြီးအိယာကနိုးတယ်ဆရာအဲ့ဒီနေ့ကတော့သူကလည်းလာမလို့မောမောနဲ့အိတ်လိုက်တာမနေ့9နာရီလောက်မှာနိုးလာတယ်နိုးလာလို့ကြည့်လိုက်တော့လက်ဖြူကိုမတွေ့ရအောင်ကျွန်တော်အော်ခေါ်တယ်လက်ဖြူရေလက်ဖြူဘယ်သွားနေသလဲလက်ဖြူတို့မဝင်ကတော့စားမဟေးလို့ကျွန်တော်လှမ်းအောင်ခေါ်တယ်ကျွန်တော်အတန်သာတဒေါင်လုံးဟိနေတယ်လက်ဖြူကပေါ်မလာဘူးဒါနဲ့ကျွန်တော်တောင်ကုန်းပေါ်မှာတနားရီလောက်သူ့ကိုလှည့်ပက်ရှာတယ်မတွေ့တောင်ကုန်းအောင်ကြောက်လို့မဝင်ကဆိုင်ရောက်တော့လေကောင်မလေးတွေကလက်ဖြူကောလို့လက်ဖြူကောလို့စီးမေးကြတယ်ကျွန်တော်လက်ဖြူကိုရှာလိုက်တာဆရာရဲ့တမျိုးလုံးကိုနှံ့နေရပဲလက်ဖြူကိုရှာလို့မတွေ့လက်ဖြူပြောက်သွားတဲ့အတွက်ကျွန်တော်မှရင်းနှီးတဲ့အဖော်တယောက်တော့ဆုံးရှုံးရတာဒီမကောက်ကျွန်တော်ကိုဓမင်းရှာကျွေးနေတယ်ဓမင်းရှင်တယောက်လည်းဆုံးရှုံးရတယ်လက်ဖြူမရှိတော့ကျွန်တော်ကိုဓမင်းရှာကျွေးမဲ့လူမရှိတော့ဘူးလေဒီလိုနဲ့လက်ဖြူကိုလက်ရှာတာ15ရက်လောက်ရှိတယ်ဒါပေမဲ့လက်ဖြူအကြောင်းဘာမှမကြားရအောင်ကျွန်တော်မှလည်းစားရတော့ခက်လာတယ်တနည်းမနဲ့တော့ကုန်းတော်ဘောကဆင်းလာပြီးတော့မဝင်ကဆိုင်ကကောင်မလေးတွေကပြောတယ်လက်ဖြူရဲ့တရင်ကိုကြားပြီလားတဲ့ကျွန်တော်မကြားသေးဘူးပေါ့လက်ဖြူတောင်းချမ်းနေလို့တဲ့အောင်လုံးမကြီးပတ်မှာတဲ့ဘလို့တောင်းချမ်းလာလဲလို့ကျွန်တော်မေးတော့လက်ဖြူကဟိုဝင်ကပစ္စည်းယူခိုးသွားထားဒင်းကပစ္စည်းယူဒီသွားထားလုံနေတယ်ဘယ်မှာမှကောင်းကောင်းမနေရဘူးတဲ့တခါတခါလေးထမင်းတွေကိုရုပ်သွားတယ်တဲ့တခါတလေအင်းကြီးတွေကိုရုပ်သွားတယ်တဲ့တခါတလေလဲသမီးတို့ဟိုးလေးကိုယူသွားတယ်တဲ့ဒါတော့ကတော့ရေးမကြည့်ပါဘူးသူ့အကြောင်းသိသူတွေကသိခံနိုင်ကြသေးတယ်တနေ့တော့လက်ဖြူကမိစာယူကိုယူပြီးဟိုအိမ်ပေါ်ခုံကူဒီအိမ်ပေါ်ခုံကူလုံနေတဲ့သူ့ကိုချစ်တဲ့ကလေးတွေကလက်ဖြူမိစာယူမကင်နဲ့လွှတ်ချလိုက်လို့អော်ပြောတယ်ဒါပေမဲ့လက်ဖြူကမိစာယူကိုမလွှတ်ဘူးမိစာယူကိုကင်ပြီးဟိုကူဒီကူလုံတယ်ဒါနဲ့ကျွန်တော်သူ့ကိုဒီတိုင်းထားလို့မဖြစ်တော့ဘူးဆိုပြီးတနေ့နဲ့ပြည့်ရတယ်တဲ့ဒါနဲ့သူ့ကိုဒီတိုင်းထားလို့မဖြစ်တော့ဘူးဆိုရင်တနက်နဲ့ပြည့်ရတယ်ဒါကြောင့်လက်ဖြူတကောင်တော့တေရှာပြီလို့ကောင်မလေးတွေကကျွန်တော်ကိုစီးပြောတယ်ကျွန်တော်ရင်ထဲမှာဘယ်လိုဖြစ်သွားမှမသိဘူးဆရာလက်ဖြူကဘယ်လိုစိတ်ဖို့သွားတယ်လည်းမသိဘူးသူ့ဟာတန်မှန်ပေါ်တော့ကလို့တောင်းချမ်းလာတယ်အငြင်းမနေနိုင်ဖြစ်လာတယ်မဟုတ်ကောင်မလွဲရောလက်ဖြူကတောစိတ်တမမမြောက်စိတ်ပြန်ဖြစ်သွားပြန်ဝင်သွားပြီထင်တာပဲ
မျိုးကလူတွေထဲမှာနေရတာညီငွေသွားသလားကပြရတာကိုညီငွေသွားသလားမဆိုနိုင်ဘူးသူ့နှခုဘဝကိုပြန်သွားတယ်လို့ထင်တာပဲကျွန်တော်ကောင်မလေးတွေကိုပြန်မပြောနိုင်ဘူးမျက်ရည်စီးကျလာတယ်မျက်ဟာမျက်လိုထားမှသဘာဝကျပါလားဆိုတာကျွန်တော်သဘောပေါက်လာတယ်ဆရာမျက်ဟာမျက်လိုနေမှပဲသဘာဝကျတယ်ဆရာလူဟာလည်းလူလိုနေမှသဘာဝကျတယ်မျက်ဟာလူလိုနေရင်ခဏပဲနေနိုင်မှာပဲဆိုတော့ကျွန်တော်နားလည်လာတယ်ကျွန်တော်ကမိုးရင်းငါးတဲ့ညီမနှစ်ယောက်ကိုနှုတ်ဆက်ပြီးထွက်လာခဲ့တယ်ဘလို့ဖြစ်ဖြစ်ကျွန်တော်ဘဝမှာရင်းနှီးတဲ့အဖို့တယောက်ဆုံးရှုံးသွားပြီလေကျွန်တော်ကိုရှာဖွေကြွေးမွေးတဲ့သမင်းရှင်တယောက်ဆုံးရှုံးသွားခဲ့ပြီပေါ့ဆရာမိုးရင်းငါးတဲ့ကောင်မလေးနှစ်ယောက်ကတော့လက်ဖြူပဲနင်ဘလို့ဖြစ်တာလဲဟဲဆိုပြီးညီးကြံရိတ်ခဲ့ကြတယ်ကလျာမဂဇင်း1990ခုအောက်တိုဘာလโอเคဒါတော့ညတော်တော်ရုပ်ပုံလာတယ်ဆရာများတန်းတဲ့စာအုပ်လေးပါတို့မြင့်စာပြည့်ထုတ်လာကျွန်တော်ဟိုဖတ်တော့ဖတ်ပြီးသွားပြီဒါပေမဲ့ဟိုဆရာများရဲ့ဆရာများတန်းတဲ့ဆရာများတန်းတဲ့ဒီစာစုတွေကိုခွင့်ပြုတောင်းမိတာတော့ဒီအနေနဲ့တောင်းပန်ပြပါစေ။ဒါပေမဲ့ကျွန်တော်ဆရာဝန်ကြီးတို့တခြားခွင့်တောင်းကြည့်ပြီးမှကျွန်တော်ဖတ်ပြတာပါ။ဘာလို့ပဲဖြစ်ဖြစ်ခုလိုမျိုးဖတ်ခွင့်ရတဲ့အတွက်ကောဖတ်ပြရတဲ့အတွက်ကောဆရာမြတ်တန်းနေမိသားသူမိသားစုကိုလည်းကျေးဇူးများကြီးတင်ပါတယ်။ခုလိုနားထောင်နေသူတွေအားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်။အဲ့တော့ကျွန်တော်စာအုပ်လေးဖတ်ပြပေးပြီဆိုတော့ဗျာဒီစာအုပ်လေးနဲ့ခံစားချက်ဆက်စပ်မှုလိုလည်းနည်းလေးရှိလိမ့်မယ်ထင်တယ်အဲ့ကဗျာလေးဖတ်ပြခြင်း ਨੇ ကျွန်တော်ဘာလို့ဒီစောက်ကိုဒီစောက်ထဲအဲ့လူတယောက်နဲ့မြောက်တကောင်ဆိုတဲ့ဟာကိုအယုံဆုံးရွေးရလဲဆိုတော့ကျွန်တော်ငယ်တော့ဟာကျွန်တော်ဒီမှာမြောက်လေးတကောင်ရှိခဲ့ပါ့မမရအဲ့မြောက်လေးနာမည်အသေးလေးရဲ့ကျွန်တော်ငယ်ငယ်ပဲရှိအောင်ပဲသူ့လည်းတတိရတာလည်းပါတော့နော်ကျွန်တော်အဲ့တော့ဒါလေးဖတ်ဖြစ်တာပါခုကျွန်တော်ဆရာတို့ကမေးလာရဲ့ဈေးမင်းကြောင့်မဂဇင်းကပြားများတဲ့ကကပြားတစ်ခုကိုဖတ်ပြမယ်အပြန်လန်းတဲ့ခုနကျွန်တော်တအားဖတ်ကြည့်ပြီးတော့ခုနအဲ့လူတယောက်မျိုးတော့ကောင်ကိုဖတ်ကြည့်ပြီးတော့ကျွန်တော်ကပြားရေရှာဖတ်နေချိန်ပါကျွန်တော်ဒီအပြန်လန်းလေးကခုနပြောသွားတဲ့လူတယောက်ဆိုရယ်လူရဲ့အဲခံစားချက်လေးနည်းနည်းလေးသက်ဆိုင်တယ်ခံစားလို့ကျွန်တော်သူ့နေရာခံစားကြည့်ပြီးတော့ဒီကပြားလေးကသူခံစားချက်လေးလို့မျိုးခံစားပြီးတော့ဖတ်ကြည့်ပြီးသွားတယ်ဗောနော်အဲ့တော့ကျွန်တော်ဒီအားလေးကိုဒီကပြားလေးကိုကျွန်တော်ဖတ်ပြခြင်း ਨੇ အဲကိုက်ညီမလည်းကိုက်ညီလိမ့်မယ်ကျွန်တော်ခန်းစားရတာအပြန်လန်းမြေရွေတွေကဒီရဲတကြီး तू ဆောက်ခဲ့တာဒီနန်းတော်ကြီး तू ဆောက်ခဲ့တာဒီကျုံညုံကျုံမြို့ရိုးတွေ तू ဆောက်ခဲ့တာပြောတော့မင်းနဲ့ငါညနေတိမ်တွေအမောင်တွေကြာသွားသည့်အထိမပြန်ခြင်းမမြင်ရတဲ့လမ်းကလေးကျေးဇူးအကြီးအကြီးတင်ပါတယ်။ဗျာလေးတူတူလေးပဲ။ဒါပေမဲ့ရင်ထဲကိုရောက်သွားတော့အများကြီးပဲ။ပြန်လန်းတဲ့ဒါဒီကစားချက်ဒီကဗျာရဲ့ခံစားချက်ကိုကျွန်တော်ခံစားရတယ်။နေနားထောင်ရလို့ခံစားရတယ်။တူချင်းမတူပါလိမ့်မယ်။ဒါပေမဲ့ကျွန်တော်တော့အများကြီးပဲခံစားရတယ်။ကျွန်တော်နောက်တစ်ခေါက်ထပ်ပြပြမယ်။ဖတ်ချင်လို့လို့ပါ။အပြန်လန်းမြေရွေတွေကဒီရဲတိုက်ကြီးကိုသူစောက်ခဲ့တာဒီနန်းတော်ကြီးကိုသူစောက်ခဲ့တာဒီကျုံမြို့ရိုးတွေသူစောက်ခဲ့တာပြောတော့မင်းနဲ့ငါညနေတိမ်တွေအမောင်ထဲကြာသွားသည့်အထိမပြန်ခြင်းမမြင်ရတဲ့လမ်းကလေးကျေးဇူးအကြီးကြီးတင်ပါတယ်ဆရာတို့ကမေးလိုက်ဟုတ်ပြီဒါ
ဆရာသူမေးလိုက်ကပြပါနော်နောက်တစ်ခါကျွန်တော်ကပြတော့ဖတ်ပြခြင်းသေးတယ်ကျွန်တော်ဒီနေ့မှအကပြလို့ကျွန်တော်ထပ်တွေ့ပြီးဖတ်ပြခြင်းလာတာဆိုင်လဲဆိုင်မဆိုင်လဲမဆိုင်ဘူးကပြဖြစ်တဲ့ကပြလို့ပဲနားထောင်ပြီးတော့ခံစားကြည့်စေချင်ပါတယ်ကိုခံစားချက်တိုင်းပဲခံစားပါအဲ့ဒါကိုခံစားမှုကိုပိုင်ပါတယ်ဆရာအောင်ချင်းရဲ့ဆက်ရံဖြစ်ခဲ့ပြီဟာဖြစ်ခဲ့ပြီဟာဖြစ်ခဲ့တာထက်နက်ခဲ့တယ်ရာဇဝင်တို့ဘဝများဖြစ်ခဲ့တာထက်နက်ခဲ့ထုံမပြောဖြစ်ခဲ့တဲ့ဝေဒနာမှန်ဝေဒနာမှန်သမျှထဲမှကြယ်တဝင့်ကိုမျောလင့်လျက်အသက်ရှင်လျက်သာအသက်ရှင်နေသူများနောက်တစ်ခေါက်ထပ်ပြပြချင်းထပ်ဖက်ပြချင်းတယ်ဆက်ရံဖြစ်ခဲ့ပြီဟာဖြစ်ခဲ့တာထက်နက်ခဲ့ရာဇဝင်တို့ဘဝများဖြစ်ခဲ့တာထက်နက်ခဲ့ထုံမပြောဖြစ်ခဲ့တဲ့ဝေဒနာမှန်သမျှထဲမှကျေတဲ့ဖွင့်ကိုမျော်လင့်လျက်အသက်ရှင်လျက်သာအသက်ရှင်နေသူများတွေးကြရနိုင်တွေးကြရတော့အများကြီးပဲဆောက်ရကြရတော့ပေါ့နော်ဆက်ရံဖြစ်ခဲ့ပြီဖြစ်ခဲ့တာထက်နက်ခဲ့တယ်ဆက်ရံပေါ့ဆက်ရံဆိုတဲ့စကားတခုပါလေအများကြီးပဲเนาะအဲ့လိုကျွန်တော်ဆရာဒါကမင်းဝေစာဦးလို့ကျွန်တော်ရမ်းကြိုက်တယ်သူ့ကြားရကျွန်တော်ရမ်းကြိုက်တယ်ပြီးတော့သူ့အစီအစဉ်ကိုကျွန်တော်ကြိုက်တယ်ကျွန်တော်ဖတ်ပြအောင်ပါဟိုတစင်ချင်းပေါ့เนาะသူဆောင်နေတဲ့ model ဆန်တော့ကြတော့ဟိုသူကကြိုက်ပြီမှာသူကကြိုက်ချင်မှကြိုက်ပြီထင်တယ်ကျွန်တော်လည်းသဘောကျတယ်ကျွန်တော်ပြင်ပင်းတို့ရဲ့ခွာတန်းတွေပါလို့ကျွန်တော်သဘောကျတယ်အနုပညာသမားအနုပညာရဲ့စိတ်တွေထင်တာမင်းသားရှင်ရေးထားတယ်ဆိုလေကြပြတော့ကကျွန်တော်ယုံကြည်တဲ့အရာပါနော်ဟိုကျွန်တော်ယုံကြည်တဲ့ကြပြတပုတ်ဆိုတာရှင်းပြစရာမလိုဘူးကိုအကပြာကိုကိုဘောကနေရင်းပြီးဖတ်ကြတာများတယ်ကပြာတပုတ်ကိုလေကိုဖတ်လိုက်ရင်ကိုခံစားချက်ပဲတခြားလူဖတ်ရင်တခြားလူကအဲ့တဲ့ခံစားချက်နဲ့တူချင်မှတူလာနောက်တစ်မျိုးခံစားချက်ခံစားနောက်တစ်မျိုးမြင်ချင်မြင်တာဆိုတော့အခုကျွန်တော်ဖတ်ပြတာကျွန်တော်ခံစားချက်တိုင်းကျွန်တော်ဖတ်ပြတာပေါ့နော်နားထောင်နေတဲ့သူတွေစီကိုရောက်သွားတဲ့အချိန်ကျရင်အဲ့ခံစားချက်ကတခြားတစ်ခုဖြစ်ရင်လည်းဖြစ်နေမှာပါဘယ်လိုပဲဖြစ်ဖြစ်အားလုံးအပြည့်ပြည့်ကြမယ်လို့ထင်ပါတယ်ဟိုကျွန်တော်မပါသွားရလဲခွလပါမတော့အင်းနဲ့ရှိပါတယ်ခါလေးအဲ့မလေးတွေပဲသူတို့ပျော်စရာကောင်းစီတယ်မပြေရအောင်အားလုံးကျေးဇူးအများကြီးတင်ပါတယ်ကျေးမချမ်းသာပါစေမင်္ဂလာနေ့လည်းကင်းနေဖြစ်ပါစေနောက်နေ့ကြရင်လည်းဆရာမရဲ့ဘယ်ဝတ္ထုတို့ဖြစ်မလဲဆိုတော့ကျွန်တော်ဖတ်ကြည့်ပါဦးမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဖျက်ရတယ်နောက်တော့ပြည့်အတွက်